မင်္ဂလာပါဒီဗီဒီယိုမှာတော့ကျွန်တော်ရဲ့ TikTok ကမိတ်ဆွေတွေရော YouTube ကတငယ်ချင်းတွေရောတောင်းဆိုမှုများတဲ့ Jettor T1 အကြောင်းကိုအသေးစိတ်တင်ဆက်ပေးသွားမှာဖြစ်ပါတယ် intro လေးပြီးရင်စလိုက်အောင်ပထမဆုံး Jettor T1 နဲ့ T2 ကဘာတွေကွာခြားလဲဆိုတာကိုနှိုင်းယှဉ်ကြည့်ရအောင်Jettor T2 ကကြတော့ပိုပြီးခန့်ညားထည့်သွားတဲ့ပုံစံရှိပါတယ် T1 ကတော့ပိုပြီးကြစ်လက်ပြီးတော့ sporty ဆန်ပါတယ် T2 မှာဆိုရင် spare tire box ပါဝင်ပြီးတော့ T1 မှာဆိုရင်တော့ spare tire box မပါဝင်ပဲ clean looking bike ကိုရပါတယ် T1 မှာဆိုရင် AWD ဆိုတဲ့စွမ်းဆောင်ရည်မြင့် model နဲ့ EDGE 2W ဆိုတဲ့ model တွေကွဲသွားပါတယ် T2 မှာတော့ 4wheel drive ကအဓိကပါပဲInterior ကားရဲ့အတွင်းပိုင်းကိုပြောရမယ်ဆိုရင်ကားရဲ့အတွင်းပိုင်းနည်းပညာတွေကတော့ T1 မှာကပိုပြီးနောက်ဆုံးပေါ်ဖြစ်လာတာကိုတွေ့ရပါတယ် T1 မှာ80လီတာအထိဆန့်တဲ့စီတန်ကီပါဝင်တာကြောင့်ခီးဝေးသွားတဲ့အခါစီခဏခဏဝင်ထည့်စရာမလိုတော့ပါဘူးတော်တော်များများက T1 ဆိုရင် T2 ထက်နှိမ့်တဲ့ကားလို့ထင်တတ်ကြပါမယ်အခုကျွန်တော်တို့ဆွေးနွေးမယ် 2.0 လီတာတာဘို model ကတော့ power အနေနဲ့ T2 ကိုအပြည့်အဝရှင်ပြိုင်နိုင်တဲ့အပြင်တချို့နည်းပညာပိုင်းတွေမှာပို့ပြီးတောင်တွက်လက်နေတာကိုတွေ့ရမှာပါဒီဗီဒီယိုမှာတော့မြန်မာနိုင်ငံထဲကိုတရားဝင်သွင်းထားတဲ့ Jettor T1 ရဲ့ 2.0 လီတာတာဘို engine အကြောင်းသူ့မှာပါဝင်တဲ့ HP Auto Gear စနစ်နောက်ပြီး Snapdragon 8155 chip သုံးထားတဲ့ interior နည်းပညာတွေအပြင်သူ့ရဲ့နောက်တော့ T2 နဲ့ရှင်ရင်ဘာတွေကွာခြားသွားလဲဆိုတာကိုဆက်ပြီးပြောပြပေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံမှာ Jettor T1 ကို launch လုပ်တုန်းကတော့ဒီဈေးနှုန်းနဲ့ပါအခုအပြင်ပေါက်ဈေးကတော့အဲ့ထက်ပိုများလိမ့်မယ်လို့ထင်ပါတယ် T1 ရဲ့ engine အကြောင်းကိုဆက်ပြောအောင်ဒီကားမှာသုံးထားတာကတော့ 2.0 လီတာ turbo shaft engine ဖြစ်ပါတယ်ဒါက Chery Group ရဲ့အမြင့်ဆုံး engine တွေကတစ်ခုပါသူ့ရဲ့စွမ်းဆောင်ရည်ကတကယ်ကိုအံ့ဩဖို့ကောင်းပါတယ်မြင်းကောင်ရည်အပြင်252 HP ကနေ254 HP ထိထွက်ရှိပြီးရုံးအားကတော့390 Newton meter ထိရှိပါတယ်ဒီကိန်းကနန်းတွေကတာမန် Urban SUV တစ်စီးအတွက်ဆိုရင်အဝေးပြေးလမ်းမှာကားချော်တက်တာမျိုးဒါမှမဟုတ်တောင်တက်လမ်းတွေမှာမောင်းရတာမျိုးမှာပါဝါကပိုရှန်နေတာကိုခံစားရမှာပါနောက်ထပ်ထူးခြားချက်တစ်ခုကတော့ gear စနစ်ပါတချို့ကားတွေမှာ DCT သုံးပေမဲ့ဒီ model မှာတော့ HP automatic transmission ကိုသုံးထားပါတယ်HP gear ရဲ့အားသာချက်က gear ချိန်းတာကိုပိုပြီးငြိမ်သက်ချောမွေ့တယ်လို့ရေရှည်မှာလည်းပိုပြီးခံနိုင်ရရှိပါတယ်အထူးသဖြင့်မြန်မာပြည်လိုကားပိတ်တဲ့နေရာတွေမှာ DCT ထက် H automatic transmission ကအပူတက်တာမျိုးကိုပိုပြီးခံနိုင်ရရှိပါတယ်အပြင်ပန်းဒီဇိုင်းပိုင်းကိုကြည့်မယ်ဆိုရင် T1 ဟာခင်မီတဲ့ boxy shape နဲ့လာပါတယ်သူ့ရဲ့အလျားက4906 mm အနံက1969 mm ရှိတဲ့အတွက်ကားကတော်တော်လေးထဲသွားပါတယ် ground cleaning မြေပြင်နဲ့ကားအောက်ပိုင်းအကွာဝေးကလည်း200 mm ဝန်းကျင်ရှိတဲ့အတွက်လမ်းကျန်းတွေမှာစိတ်ချလက်ချမောင်းနိုင်ပါတယ် off-road ဝါသနာရှင်တွေအတွက်အကြိုက်တွေ့မဲ့အချက်ကတော့ Warren Deep 600 mm ပါဆိုလိုတာကရေနဲ့60 cm အထိဖြတ်မောင်းနိုင်တာမို့လို့ရန်ကုန်လိုမိုးရင်းရေကြီးတတ်တဲ့နေရာတွေမှာတကယ်ကိုအသုံးဝင်ပါတယ်ပြီးတော့7+ driving moves တွေပါဝင်တာကြောင့်ရှွန့်လန်းသဲလန်းနဲ့နှင်းလန်းစတဲ့လမ်းအနေထားမျိုး9မျိုးကိုစိတ်ကြရွေးချယ်ပြီးမောင်းနေနိုင်ပါတယ်ဘိန်းတွေကလည်း16လက်မအရွယ်အစားရှိတဲ့အလူမီနီယံဝှီးတွေဖြစ်တဲ့အတွက်ကားရဲ့ရုပ်ထွက်ကိုပိုပြီးခိုင်မာတောင့်တင်းတဲ့ပုံစံပေါက်စေပါတယ်ကားရဲ့ interior အတွင်းခန်းနဲ့နည်းပညာတွေအကြောင်းကိုပြောရမယ်ဆိုလို့ရှိရင်ကားထဲကိုဝင်ကြည့်လိုက်တာနဲ့ smartphone တစ်လုံးလိုမောင်းနေရတယ်လို့ခန်းစားချက်မျိုးကိုပေးမှာပါဘာလို့လဲဆိုတော့သူ့ရဲ့ infotainment system မှာအဆင့်မြင့် Qualcomm Snapdragon 8155 chip ကိုသုံးထားလို့ပါဒီ chip က screen ရဲ့ UI ဟာဘယ်တော့မှထစ်တာမျိုးမရှိပဲအရန်ကိုလင့်မဲ့ရှုံးမွေပါတယ် T1 ရဲ့အမိုက်ဆုံး feature ကတော့940 degree panoramic camera ပါဒါဟာကားပတ်လေတယ်မကပဲကားအောက်ရှိကိုပါ screen ထဲမှာမြင်နေရတယ်လို့မျိုးလမ်းကျန်းတွေမှာခဲတွေကြောက်တုံးတွေကိုရှောင်မောင်းရတာလွယ်ကူသွားမှာဖြစ်ပါတယ် safety ဘိုင်းမှာလည်း ADAS လို့ခေါ်တဲ့အဆင့်မြင့်လုံခြုံရေးစနစ်တွေအစုံပါပါတယ်ရှေ့ကကားနဲ့တိုက်တော့မယ်ဆိုရင်တတိပေးတဲ့ FCW အရေးပေါ် brake အလိုလျောက်ဖမ်းပေးတဲ့ AEB လမ်းကြောင်းပေါ်က short ထွက်မသွားအောင်ထိန်းပေးတဲ့ LKA နဲ့မျက်ကွယ်နေရာကနေကားတွေကိုတတိပေးတဲ့
blind spot monitoring တွေပါဝင်တဲ့အတွက်မတော်တဆမှုတွေကိုအမြင့်ဆုံးကာကွယ်ပေးထားပါတယ်။ကဲဂျက်တော် T1 အကြောင်းကိုတည်တင်တလောက်တည်ပြီးသွားပြီဆိုတော့ဂျက်တော် T1 ကိုဝယ်ဖို့စဉ်းစားနေတဲ့သူတွေအတွက်ထည့်သွင်းစဉ်းစားတဲ့အချက်တွေကိုပြောပြပေးသွားပါမယ်။ဒီကားကမြင်းကောင်ရဲ့အား250ကျော်ရှိတယ်။ဆွဲအားလည်းအရန်ကောင်းတယ်။လမ်းမကောင်းတဲ့နေရာတွေတွားလို့ရတယ်။စက်ပစ္စည်းနည်းပညာတွေလည်းအများကြီးပါတယ်။ဒါပေမဲ့ဝယ်မယ်ဆိုရင်မစင်စားပဲဝယ်လို့မရတဲ့အချက်တွေရှိပါတယ်။နံပါတ်1ကတော့စီစားနှုန်းမနှဲနိုင်ခြင်းပါ။ဒီကားက 2.0 လီတာတာဘိုအင်ဂျင်ကိုသုံးထားတာဖြစ်ပါတယ်။မြင်းကောင်ရဲ့အားမြင့်တဲ့အတွက်စီသုံးနှုန်းကလည်းမနှဲနိုင်ပါဘူး။မြို့တွင်လမ်းကျက်တဲ့နေရာတွေမှာ1လီတာကို6ကီလိုမီတာကနေ8ကီလိုမီတာထိသာရနိုင်ပါတယ်။ highway မှာဆိုရင်အမြန်နှုန်းတည်ငြိမ်အောင်မောင်းရင်1လီတာကို10ကီလိုမီတာထိသာရနိုင်ပါတယ်။စီချွေတာကျင်တဲ့သူတွေအတွက်ဒီ model ကမသင့်တော်နိုင်ပါဘူး။နံပါတ်2ကတော့တာဘိုအင်ဂျင်ရဲ့အပူပြင်းမှုပြဿနာပါ။တာဘိုအင်ဂျင်ဆိုတာအင်ဂျင်အတွင်းဖိအားမြင့်ပြီးအပူထွက်နှုန်းလည်းမြင့်ပါတယ်။အချိန်ကြာလမ်းကျက်ထဲမောင်းရင်အပူစုပေါင်းမှုဖြစ်နိုင်ပါတယ်။စီရည်သွေးမကောင်းတဲ့နေရာမှာအင်ဂျင်အတွင်းကာဗွန်စုပေါင်းမှုဖြစ်နိုင်ပါတယ်။ထိမ့်သိမ့်မှုမကောင်းရင်အင်ဂျင်စွမ်းဆောင်ရည်ကျနိုင်ပါတယ်။ရိုးအင်ဂျင်တွေလိုမလွယ်ကူနိုင်ပါဘူး။နံပါတ်3ကတော့လျှက်စစ်နည်းပညာစနစ်တွေများပြားခြင်းပါ။ဒီကားထဲမှာနည်းပညာစနစ်ပေါင်းများစွာပါပါတယ်။ကင်မရာစနစ်၊လမ်းကူးစနစ်၊မတော်တဆရှောင်ကွင်းတဲ့စနစ်တွေလမ်းထဲကနေမလွတ်အောင်ထိန်းပေးတဲ့စနစ်တွေစတဲ့စနစ်တွေအများကြီးပါလာတာနဲ့အမျှပျက်စီးနိုင်တဲ့အချက်တွေလည်းများလာပါတယ်။ကင်မရာကမပြတော့တာသတိပေးစနစ်မှားပြတာမျက်နှာပြင်မလှုပ်ရှားတာဒီလိုပြဿနာတွေဖြစ်လာနိုင်ပါတယ်။ပြင်ဆင်စရိတ်လည်းသက်သာမှာမဟုတ်ပါဘူး။နံပါတ်4ကတော့ပြန်ရောက်ချတန်ဖိုးမသေးကြခြင်းပါ။မြန်မာနိုင်ငံမှာဂျပန်ကားများကိုပို့ပြီးယုံကြည်ကြပါတယ်။တရုတ်ကားတွေကပြန်ရောက်ချတဲ့တန်ဖိုးဟာမတည်ငြိမ်သေးပါဘူး။နှင်းငယ်အသုံးပြုပြီးပြန်ရောက်မယ်ဆိုရင်ဈေးကျနိုင်ပါတယ်။နံပါတ်5ကတော့အပိုပစ္စည်းရရှိနိုင်မှုပါ။အင်ဂျင်ကအထူးစိတ်ပိုင်းတွေအများကြီးပါတယ်။နည်းပညာစိတ်ပိုင်းတွေအများကြီးပါတဲ့အတွက်ဈေးကွက်ထဲမှာချက်ချင်းမရနိုင်ပါဘူး။စီစားများနိုင်ခြင်းတာဘိုအပူပြင်းမှုလျှက်စစ်စနစ်တွေရှုပ်ထွေးခြင်းပြန်ရောက်ချမှုတန်ဖိုးမသေးကြခြင်းအပိုပစ္စည်းရရှိနိုင်မှုစတဲ့အချက်တွေကိုထည့်သွင်းစဉ်းစားပြီးမှဝယ်ယူသင့်ပါတယ်။ကားဝယ်တယ်ဆိုတာစိတ်ကြိုက်မဟုတ်ပါဘူး။ရေရှည်အသုံးပြုနိုင်မှုကိုလည်းစဉ်းစားဖို့လိုပါတယ်။ရှုံပြောရရင်တော့ Jettor T1 ဟာ 2.0 လီတာအင်ဂျင်8 automatic transmission gear နဲ့နည်းပညာအပြည့်စုံပါဝင်တဲ့အတွက်ပေးရတဲ့စီးနဲ့တကယ်ကိုတန်တဲ့ကားတစ်စီးပါမြန်မာပြည်ရဲ့လမ်းအခြေအနေတွေနဲ့လည်းအကိုက်အညီဆုံးဖြစ်မှာပါဒီနေ့တင်ဆက်ပေးခဲ့တဲ့ T1 review အကြောင်းကိုသဘောကျမယ်လို့မျှော်လင့်ပါတယ်နောက်ထပ်ဘယ်ကားအကြောင်းတွေကိုသိချင်သေးလဲဆိုတာကို comment မှာရေးခဲ့ပေးပါဦးကျွန်တော်ရဲ့ channel ကိုလည်း subscribe လေးလုပ်ထားဖို့မမေ့ပါနဲ့အောင်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်